ပြည်ဦးနယ်ဇက်ကနေပြန်လဲရောက်ရှိလာတဲ့ရွှေပြောင်းမြန်မာလုံသားခုနှစ်ရာကျော်ကိုစီစစ်ပြီးနောက်သက်ဆိုင်ရာအစိုးရနဲ့ချိတ်ဆက်ကဒေသအသီးသီးကိုလွှတ်ပြောင်းပေးခဲ့တယ်လို့ပြည်ဦးနယ်မြို့နယ်တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ဦးအောင်မင်းကပြောပါတယ်။တရုတ်နိုင်ငံမှာလုံလုံပြီးနေရပြန်လာတဲ့ရွှေပြောင်းလုံသားခုနှစ်ရာကျော်ဟာမန္တလေးတိုင်းနယ်ကိုဝင်ခွင့်မရပဲပြည်ဦးန
ူထားတာဖြစ်ပါတယ်။နေရက်ပြန်ရွှေ့ပြောင်းလုပ်သားတွေကိုမနေ့ကညပိုင်းကစတင်ပြီးသက်ဆိုင်ရာတိုင်းဒေသကြီးအစိုးရနဲ့ချိတ်ဆက်ကမန္တလေး16မိုင်ဂိတ်ကနေနေရက်အသီးသီးကိုပို့ဆောင်ပေးခဲ့တယ်လို့လွှတ်တော်ကိုယ်စားလှယ်ဦးအောင်မင်းကဆိုပါတယ်။ရွှေပြောင်းလုပ်သားတွေဟာမိမိတို့နေရက်ပြန်လဲရောက်ရှိရင်အသွားလာကန့်သက်စောင့်ကြည့်စင်တာတွေမှာ22ရက်နဲ့နေအိမ်မှာ9ရက်ကန့်သက်နေထိုင်ရမှာဖြစ်တယ်လို့သိရပါဗျ။တရုတ်ကနေပြန်လာတဲ့ရွှေပြောင်းလုပ်သား900ကျော်ထဲမှာမန္တလေး၊စကိုင်း၊မကွေး၊ပဲခူးနဲ့ရန်ကုန်တိုင်းဒေသကြီးတွေကအများဆုံးဖြစ်တယ်လို့သိရပါဗျ။ဒီကနေ့လည်းတရုတ်ကနေပြန်လာတဲ့ရွှေပြောင်းလုပ်သား300ကျော်ထပ်မံရောက်ရှိလာပြီးနေရက်တွေကိုပြန်ဖို့စီစဉ်နေတယ်လို့သိရပါဗျ။